ကချင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေနဲ့ပတ်သက်လို့တဖက်နဲ့တဖက်ဘယ်သူမှမနဲ့ပြစ်တင်ရှုံချမဲ့အစားဂျီကိုဖွဲ့ရဖြစ်ရတွေကိုသင်ခန်းစာယူပြီးဖြည့်ရှင်ရေးနည်းလမ်းကိုအဓိကထားရှာဖွေဖို့သမ္မတဦးသိန်းစိန်ကတိုက်တွန်းလိုက်ပါတယ်မက်လာ16ရက်နေ့ကသမ္မတရဲ့ကချင်ပြည်နယ်ခီးစဉ်အတွင်းမှာမြစ်ကြီးနားနဲ့ဒေသခံပြည်သူတွေနဲ့တွေ့ဆုံစဉ်မှာပြောဆိုလိ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန